ฉันนอนเนี่ยเลนเลนแทบอ่ะเลนเลนแทบก่อนเลนแทบอ่ะฉันนอนในท้ายน้าเราจังหวะนี้ตัวเช็คก็ติดตัวว่าแม่จังชีอังเซียแล้วเนี่ยมาฉันว่าพี่เนี่ยไปยาวมาเลยนี่วะเนี่ยฉันเอาฟิวโบตรงนี้ใช่ไหมแต่ยังไงเนี่ยจะเอามาทำไมคนเนี่ยมาผมบอกไว้สุดเลยฟิวโบโอ้สามีเนี่ยมาแต่ละฉันตัวไปตัวเดียวใช่ไหมฉันกูจะเอาคนเสียบีร้องมีโอ้แล้วพี่จะทายเอากูจะเอาอินสุดอยู่ฉันแล้วพี่จะขอไว้ขอได้ใช่ไหมแล้วพี่ตอนเดียวใช่ไหมฉันว่าเลยมีจริงดีกว่าเลยตัวแต่ถึงมาอันลูฟิวมาอันลูเห็นแต่ละไอ้พวกของพวกไปใช่ไหมอันละโอ้ประตูเช็ดได้ประตูเล่าได้เนี่ยฉันตัวมีจริงดีกว่ามีจริงดีกว่าใช่ไหมตัวโอ้นายที่อยู่เล่าได้เท่านั้นสุดอยู่ฉันว่าเยอะไปว่ะไอ้ใช่ไหมส่วนใหญ่ကျွန်တော်တို့လက်ဖက်တိုင်ထိုင်ရဲ့အချိန်မှာဖုံးဆက်လာပါတယ်။ဖုံးဆက်ပြီးတော့ကိုကြောင်ကိုအရေးကြီးပြောစရာရှိတယ်။ဟိုဟာကိုကောင်းထိုင်ရုံဖန်လာခဲ့ပါလို့ဆိုပြီးတော့ကိုကြောင်ကိုနှံ့ခေါ်ပါတယ်။ကိုကြောင်ကိုနှံ့ခေါ်ရတဲ့အချိန်မှာဇော်ကြီးကဘုံနှလုံးသူ့ရှိမှာဘုံနှလုံးကိုချပြီးတော့သူဖုံးကိုကြည့်နေပါတယ်။ကြည့်ပြီးတော့ဟိုဖုံးကစဉ်းကမဖက်တာဘာဖြစ်လို့လဲမသိဆိုပြီးတော့သူကဒီဘုံကိုထိုင်ကလေးနေပါတယ်။ကျွန်တော်တို့ကဖေးထဲမှာထိုင်ပြီးတော့သူလောက်တာကိုလိုက်ကြည့်နေပြီးပါတယ်။လိုက်ကြည့်နေပါတယ်။အဲ့ဒီအချိန်မှာပဲကျွန်တော်လည်းစစ်လေးတောက်ချင်တယ်ဆိုပြီးတော့ကျွန်တော်လည်းထားလိုက်တဲ့အချိန်မှာအုံးဆိုတဲ့အတန်းကြီးကိုကြားလိုက်ရပါတယ်အဲ့လိုကြားလိုက်တဲ့အချိန်မှာကျွန်တော်လည်းဘာမှမသိလို့ပဲနဲ့အင်အောက်ကိုကျွန်တော်ဝေယုံတုံးကပြေးစင်းနေရပါတယ်ဝေယုံတုံးကပြေးစင်းပြီးတော့ကျွန်တော်ကဒီအင်ရဲ့အဖြစ်အဖြစ်ပေါ်ပေါက်ကမ်းမှုဖြစ်သွားတဲ့အင်ရဲ့အနောက်ဘက်ကအင်လေးရဲ့မှာဟိုဟာကြောက်စီကြောက်ရေးတိုင်းကြီးကိုတွေ့တော့ကျွန်တော်ရဲ့ထိမှန်ထားတဲ့နေရာကိုကျွန်တော်ရေးဆွဲနေပါတယ်အဲ့ဒီအချိန်မှာဇော်ကြီးအင်ရောက်ကိုရောက်လာပါတယ်။ဇော်ကြီးအင်ရောက်ကိုရောက်လာတာတွေ့ပါတယ်။အဲ့ဒီအချိန်မှာဟိုပြေးကြပေါ့။ဟိုဂျဲရီလာတော့လည်းပြေးကြဆိုတော့လည်းကျွန်တော်လည်းဇော်ကြီးကိုခေါ်ပြီးတော့အဲ့အင်နောက်ဖက်လမ်းအတိုင်းထွက်ပြေးပြီးတော့ကျွန်တော်ဟိုဆက်တော့အတော့အကြောင်းလမ်းတာမူလာတိုင်းအကြောင်းပါ။ကျွန်တော်မူလာတိုင်းအကြောင်းကအင်တာထဲမှာကျွန်တော်သူ့ကိုခေါ်ပြီးတော့ဝင်ပုန်းနေမိပါတယ်။မူလာတိုင်းအကြောင်းထဲမှာခံပြီးတော့ပါဒီကနေ့တော့ကောင်းတဲ့နေဖြစ်ပါတယ်ကျွန်တော်တို့22ရက်နေ့ဖြစ်စဉ်မှာကျွန်တော်တို့ရောက်လာတဲ့အချိန်မှာဇော်ကြီးကဒီနေ့ဒီဘက်မှာထိုင်နေပါတယ်ကျွန်တော်ကဒီမှာထိုင်ပါတယ်ကိုကျောင်းကဒီဘက်မှာထိုင်ပါတယ်ဇော်ကြီးကသူ့ရှိမှဒီဘုံနှလုံးကိုချပြီးတော့သူဖုန်းကိုကြည့်ပြီးတော့သူဟိုကလိနေပါတယ်ဖုန်းကိုဘာကြောင့်ဘလို့လောက်တာလဲဆိုတော့သူကြည့်နေပါတယ်ကြည့်နေတဲ့အချိန်မှာဟိုကျွန်တော်တို့တခြားစကားတွေပြောနေပါတယ်တားကားရေပြောနေနေကျွန်တော်လည်းစစ်လေးတောက်ရှင်တာနဲ့ကျွန်တော်ဒီနေရာနေပြီးတော့ကျွန်တော်ထားဖို့ဟိုတဲ့ထွက်အခန်းဝါကိုထွက်ဖို့ကျွန်တော်ထားလိုက်ပါတယ်ထားလိုက်တဲ့အချိန်မှာသူဇော်ကြီးဘုံကိုတိုင်နေနေဘုံမနေဆိုတဲ့အတိုင်းကြားလိုက်တာကြားလိုက်ပါတယ်ကျွန်တော်နားထဲမှာဦးသွားပါတယ်အဲ့ဒီအချိန်မှာကျွန်တော်လည်းနားဦးပြီးတော့ကျွန်တော်အိမ်ရောက်ထက်ကိုကျွန်တော်ဆင်းပြေးသွားပါတယ်ဒီအပေါ်မှာကြံခဲ့တဲ့လူဘယ်လိုဖြစ်လဲဆိုတော့ကျွန်တော်မသိခဲ့ပါဘူးအခုချိန်မှာကျွန်တော်ပြောချင်တာတစ်ခုကတော့စိတ်နဲ့တက်ကြွနေတဲ့လူငယ်တွေဒီလိုဖောက်ခွဲမှုတွေကိုလုပ်ကင်နေတဲ့လူငယ်တွေအတွက်ကျွန်တော်ပြောချင်တဲ့စကားတစ်ခုရှိပါတယ်ကျွန်တော်တို့ကသူတစ်ပါးကိုဒုက္ခပေးဖို့ဟိုကြံရွယ်ထားတဲ့စိတ်နဲ့လုပ်တဲ့လူငယ်တွေကဘယ်လိုနောက်ပိတ်ဆုံးဘယ်လိုဖြစ်သွားလဲဆိုတော့ဟိုသူတစ်ပါးလည်းဒုက္ခမရောက်ခင်ကိုယ်တိုင်လည်းဒုက္ခဝေဒနာကိုခံစားရပါတယ်ကျွန်တော်တို့ဆိုရင်အခုဖြစ်စဉ်ပောက်ခွဲမှုမှာဆိုလို့ရှိရင်ကျွန်တော်ဒီဘက်လက်တချက်ကျွန်တော်မိဟက်သွားပါတယ်အပကခြေတော်တွေနဲ့ကျွန်တော်အစတွေဆင်ပြီးတော့ကျွန်တော်တန်ရာတွေရခဲ့ပါတယ်ဒါရီယာဟိုသူတို့ဘာကိုဒုက္ခပေးဖို့အချိန်ရတဲ့လူတွေကဒီလိုမျိုးအဖြစ်ဆိုးနဲ့ကြုံရတယ်ဆိုတော့ကျွန်တော်အခုမှသိခဲ့ရပါတယ်ကျွန်တော်အခုဆိုလို့ရှိရင်ကျွန်တော်မှမိန်းမလေးရှိပါတယ်မိန်းမကလည်းကိုဝင်နေပါကလေးကလည်း၃နှစ်ရှိပါတယ်အမျိုးနဲ့ကလေးပါဒါပေမဲ့ကျွန်တော်အခုအဲ့လိုမျိုးကျွန်တော်ဆက်ဆက်ဆက်ကျွန်တော်လိုက်လုပ်မိတဲ့အတွက်
จนเอาผู้ใช่มาจนเอามีดาวที่เงาควายพามีดอจนเอาผู้เที่ยวเนี่ยผู้บริยาบริยาที่บุกแข่งบูดไปจนเอาสาวนี่ยาไปจนเอามีดาวที่เนี่ยจนเอาควายนี่ยาไปสิ่งนี้พี่เรียกผมว่าจนเอาน้าได้ยาผู้ใช่จะมาจนเอายาไปจนเอาอาบ้าจะไหนเนี่ยชื่อเรียกมาหกดอกผมจนเอาผู้บริยาบริยาที่บุกจนเอาแข่งอยู่พี่ดอกน้าพี่ใช่มามีดาวที่เนี่ยพี่ก็เชื่อในทางบูดเลยจนเอาผู้ใช่มาช่วยนี่ไปฉันรู้เฟซบุ๊กออนไลน์นี่บอกมาท้าวปั้นนี่ปีเดียฉันรู้ลุงเนี่ยจีเซ็ตเดียวสบายท้าวปั้นนี่ปีเดียวสบายฉันเฟซบุ๊กดูมาตอนนี้ดูยังไงทำไมฉันรู้ผู้ที่รู้เช่นเช่นมาสื่อเช่นฉันจะยังนี่เรามีด้านซูมาเลยถ้าท้าวปั้นมาเนี่ยไม่ยากเอาฉันรู้มีด้านซูเลยกูบอกว่ากูเป็นกูจังหวะมาเลยกูลูกอ่านเนี่ยกูยังแกงเงียบมาเลยฉันว่าไอ้ฟิล์มมาพิจารณ์นี่เลยทุกเรื่องสอดสังเกตเลยฟิล์มมาพิจารณ์นี่เลยเจ้าอย่างเลยอารมณ์ดูเนี่ยอากงพี่ไม่ยอมบุฉันว่าที่นี่อ่านในวิวต้องมันเจ้าชายไปเลย